Alo, mingla wa. Di ni ka ro. Yanggo nang ja ba ra tag du ma chen pa me. YUF vlog challenge 2023. So le video blogger re te pyaing pwe le de khu chang go shin pya go phit par le. Ai ro, YUF vlog challenge 2023 so ra ga ba le, no? blog လို့ပြောတဲ့အတိုင်းဗီဒီယို vlogger တွေအတွက်တောင်းကြောင်းသားတွေပေါ့နော်အတွက်ပြိုင်ပွဲလေးတစ်ခုဖြစ်တယ်လို့ပဲပြောချင်ပါတယ်ဒီပြိုင်ပွဲနဲ့ပတ်သက်ပြီးရည်ရွယ်ချက်တွေဘယ်လိုလုပ်ကြမှာလဲဆိုတာတွေကိုဆရာအနေနဲ့အခုရှင်းပြမှာဖြစ်ပါတယ်အဲ့တော့တောင်းကြောင်းသားအားလုံးဒီဘက်မှာနော်ကိုယ်ပိုင် handphone တွေရှိနေကြတယ် smartphone တွေဖြစ်နေတယ်ဆိုတာကိုဆရာနားလည်ပါတယ်အဲ့တော့ကိုယ့်ရဲ့ကိုယ်ပိုင်ဖုန်းတွေကိုယ့်ရဲ့ကိုယ်ပိုင်တက်ဘလက်တွေကိုယ့်ရဲ့ကိုယ်ပိုင်ကင်မရာတွေနဲ့ပဲနော်ဘလော့တစ်ခုကိုဖန်တီးရမှာဖြစ်ပါတယ်အဲ့တော့ရည်ရွယ်ချက်ကတော့ចောင်းသူចောင်းသားတွေရဲ့နော်စိတ်ကူးညာနော်စိတ်ကူး thinking ကိုမြစ်တင်ပေးဖို့ဖြစ်ပါတယ်အဲ့တော့ចောင်းသူចောင်းသားဟာဗီဒီယိုဘလော့တစ်ခုကိုเนาะဟိုပြိုင်ပွဲစာရင်းပေးပြီးတဲ့နောက်မှာစတင်ပြီးဖန်တီးရမှာဖြစ်ပါတယ်ဖန်တီးချိန်အနည်းဆုံး၄လနေပါလောက်ပေးထားပါတယ်เนาะ3လ4လလောက်ပေးထားပါတယ်အဲ့တော့ဒီလိုဖန်တီးပြီးပြီဆိုရင်တော့မိမိဗီဒီယိုဘလော့ကိုတက်ကတူကိုတင်သွင်းရမှာဖြစ်ပါတယ်အဲ့တော့သတ်မှတ်ထားတဲ့ရက်သတ်မှတ်ချက်လေးတွေနည်းနည်းရှိပါတယ်ဒါလေးတွေတော့နည်းနည်းလေးပြောပြချင်ပါတယ်အဲ့တော့ကြည့်လိုက်အောင်အဲ့တော့သတ်မှတ်ထားတဲ့ရက်တွေကဘာတွေလဲဆိုလို့ရှိရင်January 20 2023မှာပါဝင်ရှင်ပြိုင်ဖို့အတွက်မိမိရဲ့နာမည်နဲ့အတန်းကိုစာရင်းပေးရမှာဖြစ်ပါတယ်2023 February 20မှာတော့ကိုရိုက်ကူးမဲ့ဗီဒီယိုခေါင်းစဉ်နဲ့ရိုက်ကူးမဲ့နေရာပုံစံ location ပေါ့နော်ဥမာပြောဆိုရင်ရန်ကုန်မှာဆိုရင်ရန်ကုန်မှာရိုက်မယ်မြို့ထဲမှာရိုက်မယ်နောက်နေဆိုရင်နေမှာပဲရိုက်မယ်ဘယ်လိုနေရာကိုသွားရိုက်မယ်ចောင်းဝင်းထဲဆိုရင်လည်းចောင်းဝင်းထဲမှာပဲရိုက်မယ်ကိုရဲ့မပြိုင်ပွဲဝင်မဲ့ခေါင်းစဉ်နဲ့ရိုက်ကူးမဲ့နေရာလေးကိုတင်ပြဖို့ဖြစ်ပါတယ်အဲ့တော့ရိုက်တဲ့အခါမှာတော့ကိုရိုက်ကူးမဲ့ခေါင်းစဉ်နဲ့နေရာကိုပြီးပြီးမှသာလျင်စတင်ရိုက်ကူးရမှာဖြစ်ပါတယ်အဲ့ဒီမတိုင်ခင်ကရိုက်ထားတဲ့ဗီဒီယိုအစိတ်ပိုင်းတွေဓာတ်ပုံအစိတ်ပိုင်းတွေရှိခဲ့မှာဆိုရင်ထည့်သုံးရင်တော့เนาะတရားဝင်မှာမဟုတ်ပါဘူးဒါကြောင့်ကိုအနေနဲ့စာရင်းပေးပြီးတဲ့နောက်မှာပဲစာပြီးရိုက်ရမှာဖြစ်ပါတယ်အဲ့ဒီနောက်မှာတော့ကျောင်းနေပြန်ဖွင့်တဲ့အချိန်ပေါ့နော်ကျွန်တော်ကိုရက်နေ့မှာကိုရိုက်ကူးထားတဲ့ဗီဒီယိုအချောပေါ့နော် editing လုပ်ထားပြီးတဲ့ဗီဒီယိုအချောကိုတင်ပြရမှာဖြစ်ပါတယ်ကိုရဲ့ဗီဒီယိုဟာမိနစ်20တဲ့ပို့ပြီးမကြာရမရှိရပါဘူးတင်ပြတဲ့ခါမှာတော့ unedited ပေါ့နော် editing မလုပ်ထားခင်က raw ဗီဒီယိုတွေကိုပါတင်ပြရမှာဖြစ်ပါတယ်ဒါကြောင့်ကိုရဲ့ဗီဒီယိုအရှိန်ဒီမိနစ်20တဲ့မကြာရဘူးเนาะကိုရဲ့ finish အချောဗီဒီယိုကိုအကြောင်းပြန်ပွင့်တဲ့အချိန်မှာပြန်ပြရမယ်တင်ပြတဲ့အချိန်မှာကိုရဲ့ edit မလုပ်ထားသေးတဲ့အကျန်းကိုပါเนาะတင်ပြရမှာဖြစ်ပါတယ်ရိုက်ကူးတဲ့ခါမှာเนาะစီကတချို့ရှိပါတယ်ဒါကတော့စီကအပြည့်စုံကိုရှင်းပြတာမဟုတ်ဖဲနဲ့အချမ်းမြင်ပဲလိုအပ်တဲ့စီကံကိုရှင်းပြတာပါအဲ့တော့ဘာစီကနေလဲဆိုလို့ရှိရင်ចောင်းသူចောင်းသားတွေဟာမိမိကိုယ်တိုင်ရိုက်ကူးရမှာဖြစ်ပြီးမှမိမိပိုင်တဲ့ဖုန်းတွေเนาะမိမိပိုင်တဲ့တယ်လီဖုန်းတွေမိမိပိုင်တဲ့personal အဆင့်ပေါ့နော်professional မဟုတ်တဲ့ကင်မရာတွေနဲ့ပဲရိုက်ကူးရမှာဖြစ်ပါတယ်အဲ့တော့တခြားဓာတ်ပုံဗီဒီယိုရိုက်ကူးရေးလုပ်ငန်းလုပ်ကင်နေတဲ့ပစ္စည်းတွေကိုသွားရောက်ငှားယူတာမျိုး
เนาะလောက်ခွင့်ပေးမှာမဟုတ်ပါဘူးကိုပိုင်ပစ္စည်းတွေနဲ့ပဲလောက်မှာဖြစ်ပါတယ်။နောက်ဒုတိယစည်းကမ်းကတော့ဟိုကိုရိုက်ကူးနေတဲ့အချိန်မှာဟို professional အဆင့်ရှိတဲ့နော်ဟိုအသက်ဝန်းကျောင်းလုပ်နေတဲ့လူတစ်ယောက်ရဲ့အကူအညီကိုရိုက်ခွင့်မှာမရယူရပါဘူး။အဲ့တော့ကိုကိုယ်တိုင်ရိုက်ကူးတယ်လို့ပြောတော်လဲပဲကိုတငယ်ချင်းတွေကိုရဲ့မိတ်ဆွေတွေကိုရဲ့မိသားစုတွေဝိုင်းပြီးမှကူညီပေးလို့ရပါတယ်။သို့တော့အဲ့ကူညီတဲ့အခါမှာ professional တယောက်ယောက်ရဲ့အကူအညီကိုတော့မရယူရဘူးလို့စီကံသတ်မှတ်ထားပါတယ်တတိယကတော့ဗီဒီယိုထဲမှာအတန်တွေပါမယ်စကားပြောတွေပါမယ်ဒါနဲ့ပတ်သက်ရင်တော့ကိုကိုယ်တိုင်ကပေါ့နော် presentation လုပ်တဲ့ခါမှာကိုယ့်ဘာသာစကားနဲ့ပဲကိုယ့်ရဲ့အထူးပြုဘာသာစကားပေါ့နော်ကိုယ့်ရဲ့ specialize လုပ်ထားတဲ့ major ယူထားတဲ့အထူးပြုဘာသာစကားနဲ့ပဲတင်ဆက်ရမှာဖြစ်တယ်အဲ့ဒီခါမှာenglish major မဟုတ်ဘူးဆိုရင်တော့เนาะ video ရဲ့ presentation language က english မဟုတ်ဘူးဆိုရင်တော့ english translation test ကိုเนาะတော့ဒါထည့်ပေးရမှာဖြစ်ပါတယ်ဒါတွေကတော့အဓိကလိုအပ်တဲ့စီကံချက်တွေဖြစ်ပါတယ်အဲ့တော့ပြိုင်ပွဲကို junior ပြိုင်ပွဲ senior ပြိုင်ပွဲလို့နှစ်ပိုင်းခွဲထားပါတယ် junior ပြိုင်ပွဲဆိုတော့ပါဝင်ရှင်ပြိုင်မဲ့ចောင်းသူចောင်းသား first year second year ចောင်းသူចောင်းသားများကိုနော် WYF block challenge junior ဆိုပြီးမှទីကြပြိုင်မှာဖြစ်ပြီးမှတတိယ final နဲ့ပွဲလွန်တန်းတွေကိုတော့WYF block challenge senior ဆိုပြီးမှရှင်ပြိုင်မှာဖြစ်ပါတယ်ကိုယ့်ရှင်ပြိုင်တဲ့အခါမှာလက်ခံမဲ့ပြိုင်ပွဲဝင်ចောင်းသူចောင်းသားဦးရေကိုမကန့်တတ်ထားတော့လည်းပဲစုပေးမှာတော့သုံးစုစီစုချင်းမှာဖြစ်ပါတယ်ပထမစုเนาะဂျူနီယာတန်းမှာ3သိန်း2သိန်း3သိန်းเนาะပထမဒုတိယတတိယပေါ့เนาะဆီနီယာတန်းမှာ3သိန်း2သိန်း3သိန်းဆိုပြီးမှပြိုင်ပွဲကိုစုတွေချီမြှင့်ဖို့စီစဉ်ထားပါတယ်ကဲအဲ့တော့ပြောချင်တာကနောက်ဆုံးမှာချင်တာကတော့ဟိုဘာကောင်းစင်နဲ့ပြန်ရမှာလဲပေါ့เนาะကောင်းစင်ကတော့ဆရာတို့အနေနဲ့ကန္တတာမျိုးမရှိပါဘူးဟိုကိုယ့်ရဲ့လူငယ်တွေဖြစ်တဲ့အတွက်လူငယ်တွေစိတ်ဝင်စားတဲ့เนาะကောင်းစင်တွေကိုပဲရိုက်ကူးစေချင်ပါတယ်နောက်ရိုက်တဲ့နေရာကလည်းအားလုံးကတော့မြန်မာပြည်မှာပဲရိုက်ရလို့ပြောလဲပါတယ်ဘယ်သူမှတော့ဘန်ကောက်မှာတော့ဘေကျင်းမှာတော့သွားရိုက်မှာလို့တော့မထင်ပါဘူးဒါကြောင့်ဟိုကတ်တက်ချက်တွေဘာမှမရှိဘူးကိုယ်တိုင်ရိုက်ကူးရမယ်ကိုယ်စိတ်ကူးနဲ့ကိုယ်တင်ပြနိုင်ရမယ်အဲပြီးတော့ကို specialize လုပ်တာအထူးပြုပါတာစကားနဲ့တင်ဆက်ရမယ်ပေါ့နော်တင်ဆက်ရမယ်ဆိုတော့ဟောနည်းနည်းလေးဆွေးနွေးရမယ်ဆိုရင်တော့ခုကျောင်းသူကျောင်းသားတွေပြိုင်ပွဲဝင်မဲ့ကျောင်းသူကျောင်းသားတွေကနော်ဟို WYF ပဲကျောင်းသူကျောင်းသားတွေပေါ့နော်ကျောင်းသူကျောင်းသားတွေဆိုတော့ကိုပြောမဲ့ပါတာစကားဟာနော်ဟိုအင်္ဂလိပ်လိုလည်းပြောလို့ရတယ်နောက်ကိုရဲ့ major ဘာသာရနဲ့လည်းပြောလို့ရတယ်ပေါ့เนาะအဲ့တော့မြန်မာသာဌာနကဆိုရင်မြန်မာလိုပြောရမှာပေါ့เนาะအဲ့တော့ကိုယ့်ရဲ့ဗီဒီယိုဘလော့ဂ်တဲမှာအပြင်လူတွေပါတယ်ဆိုရင်တော့အဲ့အပြင်လူတွေကကိုရီးယားလိုပြောရမှာလားတရုတ်လိုပြောရမှာလားဂျာမန်လိုပြောရမှာလားဆိုမဟုတ်ပါဘူးသူတို့တွေပါတဲ့အခါမှာထည့်ရတဲ့အခါမှာတော့သူတို့တွေမြန်မာလိုပြောလို့လည်းရပါတယ်သို့တော့ language တွေအားလုံးကိုတော့ English လိုပဲအဓိကဘာသာပြန်ပေးရမှာဖြစ်ပါတယ်เนาะအဲ့တော့ပြောချင်တာကတော့ဒီဗီဒီယိုဘလော့ဂ်တစ်ခုလုံးကိုဟိုအလွယ်တကူခံစားလို့ရတာကတော့နိုင်ငံတကာလို့ပြောချင်တာပါเนาะအဲ့တော့ပြောနေရေးသား presenter ကတော့ကိုယ့်ရဲ့ specialized language ကိုပဲသုံးအောင်မှာဖြစ်ပါတယ်အဲ့မြန်မာသားကျောင်းသားဆိုရင်မြန်မာလိုပြောပြီးတင်ဆက်ရမှာเนาะဂျာမန်ကျောင်းသားဆိုရင်ဂျာမန်လိုပြောပြီးတင်ဆက်ရမယ်ထို့တော့ကိုယ့်ရဲ့ဗီဒီယိုအပိုင်းထဲမှာเนาะအခြားသူများပါရင်တော့နှစ်သက်သက်ဘာသာစကားနဲ့ပဲပြောလို့ရတယ်ဘယ်ဘာသာစကားနဲ့ပဲပြောပြောအင်္ဂလိပ်လိုမဟုတ်ဘူးဆိုရင်အင်္ဂလိပ်လိုဘာသာပြန်တဲ့ test ကိုဗီဒီယိုမှာထည့်ပေးရမှာဖြစ်ပါတယ်ကဲအဲ့တော့ခေါင်းစဉ်ကလည်းမကန့်သတ်ထားဘူးနေရာလည်းမကန့်သတ်ထားဘူးဘာသာစကားကတော့ကန့်သတ်ချက်ရှိတယ်ဒါကြောင့်เนาะပြောစရာကောင်းတဲ့စိတ်လို့ရှာစရာကောင်းတဲ့เนาะဒီပြိုင်ပွဲကိုအားလုံးပဲဝေပြိုင်ကြပါလို့ဆရာအနေနဲ့တိုက်တွန်းချင်ပါတယ်ကျေးဇူးတင်ပါတယ်